ားလုံးပဲမင်္ဂလာပါရေချိုပြိုကြီး YouTube channel ကနေပြန်လည်ကြိုဆိုလိုက်ရပါတယ်ရေချိုမျိုးနယ်ပညာရေးဘုတ်ဖွဲ့ကနေရေချိုမျိုးနယ်ကြားကာလမြေပြင်ကျောင်းမြောက်ကိုပို့ချပေးခဲ့တဲ့တင်တန်းမှာဆရာခန့်ရဲ့ဖုံးဖြစ်ရုပ်လုပ်ငန်းများဆောင်ရွက်ခြင်း ID သင်ခန်းစာများကိုအခန်းဆက်နဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ပြပေးသွားမယ့် tutorial ကတော့ Excel download ဖြစ်ပါတယ်ကြည့်ရှုလေ့လာနိုင်ပါပြီ Hello မင်္ဂလာပါဆရာတို့ကျမတို့ရေဒီဗီဒီယိုလေးမှာတော့ကျွန်တော်ကဒီ Excel application ကို download ဆွဲနည်းလေးကိုပြပေးသွားမှာဖြစ်ပါတယ်ပုံမှန်အမြင်ဖုန်းထဲမှာ Play Store ရှိတဲ့လူတွေအနေနဲ့ကတော့အဆင်ပြေပါတယ် Play Store ရဲ့ဝင် Excel လိုရိုက်ချပြီးတော့ download ဆွဲလိုက်လို့ရှိရင်အဆင်ပြေပါတယ်ဒီ Play Store မရကြတဲ့ဖုန်းအများစုကရှိနေကြတယ်ဆိုတော့ Play Store မရတဲ့အခါမှာဘယ်လို download ဆွဲရမလဲဆိုတာလေးကိုပြပေးသွားမှာဖြစ်ပါတယ်ဒီမှာက Play Store မရအောင်ဆိုတော့ကျွန်တော်သုံးစရာကတစ်ခုပဲရှိရ Browser ဆိုတော့ Browser ကတော့ဖုန်းတချို့က Chrome ပါမယ်ပေါ့နော် Google လုံးကမရတဲ့ဖုန်းတွေဆိုရင်တော့ Chrome မှာသုံးလို့မရဘူးဆိုတော့ Apple Browser ကနေပဲရှာပြပါမယ်အဲတော့ပထမဆုံးကျွန်တော် Browser ရှာပါမယ်အဓိကတော့မီဖုန်းဖြစ်တဲ့အတွက်ကြောင့်မလို့ Browser လေးကတည်ကောင်းလေးပါbrowser လေးကိုဝင်ပါမယ်အပေါ်ဆုံးမှာဒီကျွန်တော် search ရိုက်တဲ့နေရာမှာဒီ g ဆိုပြီးတော့ google လို့ပြမနေလို့ရှိရင်အဲ့ဒီနေရာမှာ www.google.com ဒီလိုလေးရိုက်ရှာလိုက်ပါအဲ့ဒါဆိုရင်ကျွန်တော်ဒီ google ပြထားတဲ့နေရာလေးကိုရောက်သွားပါပြီဒါဆိုရင်ကျွန်တော်တောင်းရင်နေဟာလေးကိုလှန့်ချပြီးတော့တောင်းလို့ရပါပြီအဲ့တော့ဒီမှာကျွန်တော်ကအခု excel တောင်းမှာဆိုတော့အဲ့ဒီလေးကိုရှာပြီးတော့တောင်းပါမယ်။အဲဒီနီးလန်းကိုအသုံးပြုပြီးတော့တခြားလိုရှိတဲ့ word တို့တခြားကျွန်တော်ဆက်ပြီးတော့ training ပေးမဲ့ application တွေကိုလည်းပဲဒီနီးလန်းကိုအသုံးပြုပြီးတော့ download ဆွဲလို့ရပါတယ်။အဲ့တော့အဲ့ဒီ ABB WNLOAD ABB ဆိုတာကတော့ application ကိုပြောတာပါ။အဲ့ဒီ application download ဆိုတော့ပထမဆုံးတက်လာတာကအဓိကပထမဆုံးကျွန်တော် Play Store ကတက်လာပါတယ်။ဒါက Play Store မရတဲ့ဖုန်းလေးဆိုတော့ download မရဘူးပေါ့နော် Play Store မဟုတ်ဘဲနဲ့တခြားကနေပြီးတော့ယုံကြည်ရတဲ့နေရာကဒီ App to Down ဆိုတဲ့ website လေးကယုံကြည်ရပါတယ်ပြီးတော့ malware မပါဘူးပေါ့နော်ဟိုအပြင်ကနေ Play Store မဟုတ်ဘဲတခြားကနေ download လဲဆိုလို့ရှိရင်ကိုဖုန်းလေးကိုဟိုမလိုအပ်တဲ့ malware တွေ spyware တွေစတဲ့ဒုက္ခပေးတဲ့အပစ္စည်းတွေပါမလာဘူးပေါ့နော်အဲဒီကောင်လေးကတော့ကောင်းပါတယ်ပြီးတော့သူကဟို application တွေလည်းဆုံးဆုံးလင်းလင်းရှိပါတယ်ဒါကြောင့်ကျွန်တော်ဒီထဲကဝင် download ပါမယ်ဒီတော့ link တွေကိုနှိပ်ရတာဖြစ်တဲ့အတွက်ကျွန်တော်တို့ကနည်းနည်းပြနေတဲ့စာလုံးလေးတွေကိုရွေးပြီးနှိပ်ကြမယ်เนาะအဲ့တော့ဒီအပြာပိုင်းလေးကိုနှိပ်လိုက်တယ်ဒီကိုရောက်သွားတယ်အဲ့တော့နည်းနည်းလေးမျက်စိကစားကြည့်ရတဲ့အခါမှာကျွန်တော် install တွေတွေ့တယ်တင်တာပေါ့ download download ဆိုရတယ်တွေ့တယ်ဘယ်တစ်ခုကအဆင်ဖြစ်မလဲဆိုတာကိုကျွန်တော်တို့အရင်ဆုံးစဉ်းစားဖို့လိုတယ်ပေါ့เนาะဒီကောင်ကကြတော့ဒီအပေါ်ကကောင်ကကြဒီမှာ advertisement လို့advertisement လို့ပြနေဒါတော့ဒီမှာဒီမှာလေးဒါလေးတွေလည်းပါနေတယ်ဆိုတော့ဒီကောင်ကတကယ်ဟာမဟုတ်ဘူးအတူကြီးအဲ့တော့ဒီကောင်ကမှတကယ် link asset ပါဒါက website တွေကနေ download ဆိုရင်အဲ့လိုမျိုး cloud တွေကိုမှန်းနေမှန်းနေနဲ့လဲသွားတဲ့တင်နေမှာဒါလေးကိုနှိပ်ပါမယ်နှိပ်လိုက်ပြီဆိုတာနဲ့ downloading ပြနေပါပြီ downloading ပြနေပြီဆိုတော့ကျွန်တော်တို့ခဏလေးဆောင်ပေးလို့ရှိရင်ဒီက download အစားပြီးတော့ဆွဲပါပြီ download ဆွဲပြီဆိုတာနဲ့ဆိုတာနေဒီအပေါ်မှာ download လေးလာတက်အောင်ပေါ့နော်ကျွန်တော်ဒီအပေါ်မှာ download လေးလာတက်အောင်အခုမတက်လာဘူးဆိုတော့နောက်တစ်ခါ download again လေးကိုနောက်တစ်ခါထပ်နှိပ်ကြည့်မယ်နော်အဲ့တော့ download again ကိုထပ်နှိပ်လိုက်တော့အဲခဏအဝိုင်းလေးသွားပါလိမ့်လေးသွားပြီးတော့ get latest version latest version ကိုတောင်းပါမယ်နော်ဖုန်းမှာကြတော့မနိုင်တဲ့ application ကတော်တော်ကိုရှားပါတယ်ဒါကြောင့်မလို့ဒီမှာ latest version ကိုပဲတောင်းကြပါမယ်နော်နောက်ထပ် website တခုထည့်ရောက်သွားတယ်ပေါ့နော်ဒီထဲကနေတောင်းပါမယ်ဆိုတော့ကျွန်တော်က line မကောင်းလို့ထင်နေတာပေါ့နော်အဲ့တော့ဘယ်လိုလုပ်ကြမလဲဒီလိုမျိုးဟို link ကိုနှိပ်တော့လေဘယ်မှမသွားဘယ်မှမရွေးတော့ဘူးねဒီလိုမျိုးရက်နေပြီဆိုရင်အပေါ်က share တဲ့နေရာလေးကိုတစ်ချက်နှိပ်ပြီး enter ကိုပြန်နှိပ်လိုက်မယ်နော်ဒါဆိုလို့ရှိရင် line မကောင်းဆိုရင်သူကအဝိုင်းပြန်လဲသွားပါလိမ့်မယ်အဲ့ဒါဆိုရင်တော့နှိပ်လို့ရပါနော် get latest version အဲ့ဒီမှာ download ကိုပြန်ရောက်လာတယ်download ကိုနှိပ်မယ်အဲ downloading ပြနေပါပြီခဏလေးဆောင်းကြပါမယ်အဲဒီ download လေးပြီးသွားပြီဆိုရင်ကျွန်တော် install တင်လို့ရပါပြီအဲ့တော့အခုတခါလေးအဝိုင်းထက်လေးအော်ရပြီနော်ကျွန်တော်ဒီ box လေးတက်လာတတ်ပါတယ်နော်
တကယ် download ရပြီဆိုလို့ရှိရင်ကျွန်တော်ဒီအပေါ်မှာ download လေးကိုပြပြီးတော့ download ဆွဲနေတတ်တယ်လို့ဒီလိုမျိုးကိုပဲနေရာမှာ down ခြင်းလဲဆိုတဲ့ location ယူခိုင်းနေတာလေးလည်းပေါ်ပါပြီเนาะအဲဒါဆိုလို့ရှိရင်တော့စပြီး down ပါတော့မယ်ဆိုတော့ download ပါ download ဆိုတာနဲ့ဒီမှာစပါပြီအခုကဖုန်းကအသစ်ဖြစ်တဲ့အတွက်အသစ်လိုမျိုးဖြစ်နေတဲ့အတွက်ကြောင့်မလို့အဲကုနာ permission နေတောင်းတာပေါ့เนาะရှိပြီးသားသူတွေဖုန်းကတခြား download ဖူးတဲ့သူတွေဆိုရင်တော့တခါလေးဒီအပေါ်မှာဒါလေးတက်လာပါလိမ့်မယ်เนาะဒီမှာ Microsoft Edge ဆိုပြီးတော့ download ဆွဲနေပါပြီ။အဲ download ကလေးပြီးသွားတဲ့အခါကြာရင်ကျွန်တော် install တင်ကြပါမယ်နော်။အဲတော့ download လေးပြီးအောင်ကျွန်တော်ခဏရက်လိုက်ပါမယ်နော်။ Okay ပါအခုဆိုရင်တော့ download ကပြီးသွားပါပြီ။ပြီးသွားပြီဆိုတော့ဒီမှာပါကျွန်တော် download ပြီးသွားတဲ့ဟာလေးကိုပဲနှိပ်လိုက်ပါမယ်နော်။ like share နေရပါဆို။ဒီတော့ကျွန်တော်ဒီ application လေးကိုတင်ခြင်းနဲ့တင်ခြင်းတော့ application လေးကိုနှိပ်လိုက်ပါတယ်။နှိပ်လိုက်ခါမှာကျွန်တော်တို့က Chrome ကနေဒီလိုမျိုး browser တွေ Chrome တွေကနေမတင်ဘူးဆိုရင်သူက permission တောင်းတယ်ပေါ့နော်သူက security တွေကနေပြီးတော့သူကဒီ browser တွေက application တွေတင်တာခွင့်ပြုပေးမလားဆိုပြီးတော့မေးတော့cancel ဆိုတော့မလုပ်ဘူးမလုပ်လို့တော့မရဘူးကျွန်တော်တို့ကတင်ရမှာဆိုတော့setting ပဲရွေးရရှိရ setting တွေကိုသွားမယ်သွားလိုက်တော့နောက်ဒီမှာပါဒီမှာပါအဲ along from this soul ဆိုပြီးတော့ဒီမှာခလုတ်ကလေးပြန်နေရပါတော့ဒါလေးကိုမှတ်ချက်ချလိုက်ပါမယ်ဒါဆိုရင်သူက10 second စောင့်ခိုင်းနေပါတော့စောင့်နေတဲ့အချိန်မှာမလုပ်ရမလဲဆိုတော့ဒီမှာ I am aware of the possible risk ဆိုတဲ့ကောင်းလေးကိုအမှန်ကြီးနှိပ်ပေးရအမှန်ကြီးချစ်ပေးရပါမယ်နော်အမှန်ကြီးနှိပ်ပေးရမယ်ဆိုတော့နှိပ်ပေးပြီးတော့ okay ကိုနှိပ်လိုက်လို့ရှိရင်ဒီကောင်းလေးပွင့်သွားပြီပါတော့ပွင့်သွားပြီဆိုရင်ကျွန်တော်ကပြန်ထွက်လိုက်တဲ့ခါမှာဒီမှာ cancel install ဆိုတော့ install ကိုနှိပ်ပါမယ်ကျွန်တော်ဒီမှာ install လိုက်ပြီဆိုတာနဲ့ဒီ application က screen ပေါ်တက်လာပါလိမ့်မယ်เนาะအဲဒီလို install လုပ်တဲ့အဲဒီ install ကိုနှိပ်လိုက်တဲ့အချိန်မှာအဲရတခုခုမြန်တက်လာတယ်ဆိုလို့ရှိရင်ကျွန်တော်က private မှာလာပို့ပါအဲဒီဟိုဘာတော့အင်စာလုံးနဲ့ပြဿနာခက်ခဲတွေ့လျင်လာပြောရန်ဆိုတဲ့အဲထဲမှာလာပြီးတော့ကျွန်တော်တို့လာပြီးတော့ပြောပေးလို့ရပါတယ်အဲမှာကျွန်တော်ဖြည့်ပေးပါမယ်เนาะဘာဖြစ်လို့ private မှာမဟုတ်ဖ ೇನೆ အဲ group တွေကအဲ့ဒီနေရာမှာပဲဖြည့်ပေးရတယ်ဆိုတော့ဆောက်ဆံမှာတက်တယ်လို့ပြဿနာမျိုးတခြားတယောက်ယောက်ကတက်နေတဲ့အခါမျိုးဆိုလို့ရှိရင်သူကဒါလေးကိုကြည့်ပြီးတော့ like လုံးနိုင်အောင်လို့ဒီအများကြီးရှိပါမေးဖို့ပြောတာဖြစ်ပါတယ်။အဲဆိုရင်တော့ Excel လေးကဒီမှာကျွန်တော် screen ပေါ်ရောက်ပါပြီ။ရောက်ပြီဆိုရင်တော့ကျွန်တော်တခြားနောက်ကဆိုင်ရဲ့ဘာညာလုပ်ငန်းစဉ်တွေကိုဆက်ပြီးတော့လုပ်လို့ရပါပြီ။အဲဆိုတော့ကျွန်တော်ဒီ Excel install တဲ့lesson လေးကတော့ဒီမှာပြီးပါပြီ။အားလုံးကိုကျေးဇူးတင်ပါတယ်။ဒီ tutorial ကတော့ Excel download တွေဖြစ်ပါတယ်။နောက်တနေ့မှာ Excel account ကိုဘယ်လိုဖွင့်ရမလဲဆိုတာတင်ဆက်ပေးသွားမှာရှိတာကြောင့်စောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းလိုက်ရပါတယ်။ YouTube POE YouTube channel လေးကို subscribe လုပ်ပြီးနေ့စဉ်ကြည့်ရှုပေးဖို့လည်းတောင်းဆိုလိုက်ရပါတယ်။ကျေးဇူးပါ။